သာသနာတော်နှစ်2550ခုနှစ်ကောဇာတက္ကရာ1369ခုနှစ်ဘုဒ္ဓဟိမန္တာဆောင်းဥတုဆောင်းတွင်ကာလပြာသူလာဇန်9ရက်2008ခုနှစ်တလပိုင်းဇန်နဝါရီလ16ရက်နေ့ဗုဒ္ဓဟူးနေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စမ်းချောင်းမြို့နယ်စမ်းချောင်းအောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတိုက်ကြီးအတွင်းမှာဆင်ရင်ကျင့်ပတဲ့ဓမ္မသဘင်တရားစခန်းတပ်ဖွဲ့ကျင့်ပတဲ့ဓမ္မသဘင်ပေါ့လေယနေ့ညတရားပွဲမတ်ဒီအလူရှင်တွေအနေနဲ့ရန်ကုန်မြို့လတ်တာမြို့နယ်23လမ်းအမှတ်145နေမိဘနှစ်ပါးအမှုထားပြီးတော့သမီးဖြစ်တဲ့မတ်ဖြူဖြူအေးသမီးဖြစ်တဲ့မတ်သင်းသင်းထွေမိသားစုတို့ခင်တစင်ကာပူမိသားစုတို့ကမတ်ဒီလူဒန်းတို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်နိုးတရားကိုတန်ဖိုးထားလေးရှိကြအကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလှအမတဒါနအမျက်နှိပ်ကအလှပွဲကြီး၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရက်တို့တွင်ခုတ်တကနိကေဓမ္မပဒပါဠိအထကထာပုပ္ပဝတ်၌လာသောမရိစီကမ္မဌာနိကထေရဝတ္ထုကိုတရားအလုပ်အားထုတ်တဲ့သူတော်ကောင်းတွေအတွက်ကျေးဇူးများအောင်အများနားလည်အောင်မြန်မာစကားတို့ဖြင့်တန်စာဆင်၍ဟောကြားအပ်သောတွေ့ပြီမဲ့မမြင်ပါတရားတော်တွေ့ပြီမဲ့မမြင်ပါလို့အမည်ပေးပြီးတော့ဟောကြားနာကြရအောင်ဒီတရားတော်မြတ်ကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးဟောတော်မူခဲ့တဲ့တရားဒီတရားတော်တွေကိုနာကြရတော့မှကိုယ့်အတွက်ဘယ်လောက်ကျေးဇူးများတယ်ဆိုတာသိတရားကိုကြည်ညိုလေးလေးဘုရားကိုကြည်ညိုလေးလေးဘုရားတရားတော်တွေမပြောက်ပြက်အောင်ရွတ်ဆောင်တော်မူခဲ့ကြတဲ့ရွတ်ဆောင်နေကြတဲ့သံဃာတော်တွေကိုပို့ပြီးတော့ကြည်ညိုတာဒါကြောင့်မို့တရားတော်ကိုမဟောသိမီမနာသိမီမှာတရားပိုင်ရှင်အစစ်ဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးအားဘုရားတရားတန်ခါယတနာမြတ်၃ပါးတို့ရဲ့ဂုဏ်တော်ပုံတော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့လက်အုပ်ချီးမူးရှိခိုးကြပါအောင်စို့နယနာတုပကကာယံကံမဒုရဝရတရောပိတံအာမိတာဂုဏဂနာဒါရံတတပလံမတုလံဝန္တိနယနာတုပကကာယံကံမဒုရဝရတရောပိတံအာမိတာဂုဏဂနာဒါရံတတပလံမတုလံဝန္တိနယနာတုပကကာယံကံနလူရှိရှိဖူးကြသူမျက်စိဝဲပီတိဟုံဆင်လွန်းအောင်တင်ဆန်းတပ်ပေကိုငါကြီးငယ်ပြုတို့ဖြင့်ဖြိုးကျဲဝန်ယုံပြည့်စုံနဲ့ပြည့်စုံတော်မူပါပြီထတော်ဝါနေနတုပကကာယံကံနလူရှိရှိဖူးကြသူမျက်စိဝဲပီတိဟုံဆင်လွန်းအောင်တင်ဆန်းတပ်ပေကိုငါကြီးငယ်တို့ဖြင့်ဖြိုးကျွဲဝန်ယုံပြည့်စုံနဲ့ပြည့်စုံတော်မူသောကြောင့်၎င်းမဒုရဝရတရောပိတံတာယာချုံမြိတ်နှစ်သိမ့်နာပြောမြတ်သောတန်တော်လည်းရှိတော်မူပါပြီထတော်ဝါမဒုရဝရတရောပိတံတာယာချုံမြိတ်နှစ်သိမ့်နာပြောမြတ်သောတန်တော်လည်းရှိတော်မူသောကြောင့်၎င်းအာမိတကုဏကနာဒါရံဣတိဗံမျိုးတကိုးတော်တိတိတန်တုဋ္ဌိတန်လေးခအပိစ္ဆသုပ္ပရအစပြတာသင်္ချာကံခကနံအတုသင်္ချာကံခကနံတတုမမမရေနိုင်မကြနိုင်မနိုင်အကျေးဇူးတော်အယယတ်တို့ကိမ့်ဝတ်ပြောအောင်စုပေါင်းဒီနေရာလည်းဖြစ်တော်မူပါပြီထတော်ဝါအာမိတဂုဏကနာဒါရံဣတိဗံမျိုးတကိုးတော်လိလိတန်တုဋ္ဌိတန်လေးခအပိစ္ဆသုပ္ပရအစပြတာသင်္ချာကံခကနံတတုမမမရေနိုင်မကြနိုင်မနိုင်အကျေးဇူးတော်အယယတ်တို့ကိမ့်ဝတ်ပြောအောင်စုပေါင်းစံရလည်းဖြစ်တော်မူသောကြောင့်၎င်းအတုလံတရိရာဂုံဓမ္မဂုံတို့နိုင်ပုံယူပြီးတုမရှိလားအတုလိယကျေးဇူးဂုံအထူးတို့ဖြင့်ချီးကျူးလောက်လုံးပြည့်စုံလည်းပြည့်စုံတော်မူပါပြီထတော်ဝါအတုလံတရိရာဂုံဓမ္မဂုံတို့နိုင်ပုံယူပြီးတုမရှိလားအတုလိယကျေးဇူးဂုံအထူးတို့ဖြင့်
ချီးကျူးလောက်လုံးပြည့်စုံနဲ့ပြည့်စုံတော်မူသောကြောင့်၎င်းတံဗုဒ္ဓထိုသစ္စာဒီပါတရားသိမြင်ထိုဘုရားရှင်ကိုရောမြတ်ကြီးကိုအဟံသူရောသူမြတ်လူနဲ့နတ်တို့ကြည်နတ်ရမြောတရားဟောမဲ့ဘုရားတပည့်တော်သည်မယံသူရောသူမြတ်လူနဲ့နတ်တို့ကြည်နတ်ရမြောတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဒီဝန္ဒာမှာပူဇေပူဇာမှာနမေနမမှာမင်္ဂလာစရဏလက်ဥဇ၌ကြည်စွာကောရောပူဇော်မြတ်တို့လက်အုပ်မိုး၍ရှေခိုးကြောကြပါကုန်ဤအရှင်ဖယားဣမိနာဗုဒ္ဓံပနာမိနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပနာမစေတနာကြောင့်မေမအောင်သေးခင်အောင်ကျွေးတည်၍အောင်မြင်ရမြောတရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကျွေးတည်၍အောင်မြင်ရမြောတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပန်နတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခမလွဲလက်သောဆက်ဆက်မလွေအမှန်ပင်ဖြစ်ပါစေတည်းအစိမ့်နေရ၄ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားကုံတော်ပုံတော်တွေအာယုံပြုလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အတ္တိတပဋ္ဌနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့ဟောကြနာကြစို့ဆိုတော့ဒီတရားပွဲကြီးကနှစ်စဉ်နှစ်တိုင်းတစ်ချိန်တစ်ချိန်ကျင်းပတရားစခန်းတစ်ဖွဲ့ကျင်းပပြီးတာတကယ်ကိုပဲတရားအလုပ်အားထုတ်မယ်ဆိုတဲ့စိတ်မျိုးနဲ့တရားနာစီခြင်းပါအစကတော့ဒကာကြီးဒေါက်တာအေးကျော်ကဘယ်သုတ်တန်ဟောမလဲဘာဟောမလဲဆိုတော့သုတ်တန်ကြီးတစ်ခုဟောဖို့တော့စိတ်ထဲရှိဒါပေမဲ့လို့ဘုန်းတွေကဒီတရားပွဲနဲ့ပတ်သက်ပြီးဆက်နေကြတော့တချို့ကြတော့လေတခါမှကိုတရားအမထုတ်ဘူးတဲ့သူတွေပါတယ်တချို့ကြတော့လေဟိုလိုအထုတ်ထားတဲ့ဒီလိုအထုတ်ထားတဲ့သူတွေများတော့ဩပရိသတ်အခြေအနေကြည့်ပြီးတော့ဒီ10ရက်အတွင်းမှာရသမျှတရားအထုတ်နည်းလေးတွေကြိုက်တဲ့သူနဲ့အစဉ်ပြေတဲ့သူနဲ့တင့်တော်တဲ့သူနဲ့ကျေးဇူးများအောင်ဟောပြီးပြီလို့အဲ့လိုနှလုံးသွင်းပြီးတော့တညတစ်မျိုးတည2မျိုး3မျိုးလည်းဖြစ်မှာပေါ့အထုတ်နည်းတွေကိုပြောပြချင်တာပါပဲကုံပုပမံကာယမိမံဝိတိတ်တဝံမရိစိဓမ္မံအဘိတံဗုဒ္ဓနောစစ်တဝံမာရတပုပ္ပကာနိအတ္တတနံမေစုရာဇတကိစီဒီဂါထာအမှန်ပြောရင်တခါမှမဟောဘူးဓမ္မပဒထဲမှာပါတဲ့ဂါထာတခါမှမဟောဘူးခဏိဘာဟောရမလဲလို့စာအုပ်လမ်းကြည့်တော့ဒီဂါထာတန်းတွေဒီဂါထာတန်းကျက်ဒီဂါထာဟောမှာဒါတွေကတော့အရင်ကစာကျက်ခဲ့ဘူးလို့ရပြီးသားပါမဟောတာတခါမှမဟောဘူးခုမှဟောမှာကုံမူပမံဝိဒိတ်တဝံကုံမူပမံကာယမိမံဝိဒိတ်တဝံမရိစိဓမ္မံအဘိတံဗုဒ္ဓနောစစ်တဝံမာရတံပပုပ္ပကာနိအတ္တတနံမေစုရာဇတကိစေယဟန်တော်လေးတစ်ပါးအကြောင်းဒီယဟန်တော်လေးရဲ့အမည်သိကြမပါဘူးမရိစိကမ္မထာနိကဘိက္ခုတန်လျက်ကမ္မထံကိုအမျက်လက်ကင်ထားတာတန်လျက်ကိုသိတယ်နော်တန်လျက်ကမ္မထံကိုအမျက်လက်ကင်ထားတဲ့ယဟန်လေးအမြဲဆိုတာဘလောက်အမြဲလို့ပြောရင်ဟောရင်လည်းမသိပါနဲ့ယဟန္တာဖြစ်သွားပါတယ်သူတရားအထုတ်နေတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ကြီးဒီကတာဟောပြီးတော့ယဟန္တာဖြစ်သွားတယ်ယဟန္တာလည်းဖြစ်သွားရောအံ့ဩစရာကောင်းတာပရိသတ်တွေနားလည်စေခြင်းတာဒီပရိသတ်တွေကတော့ပါဠိလိုမတတ်တော့ဒီကပြောပြီးတာပဲနားထောင်အောင်ပါပေါ့စတုဟိပရိတံဗိဒာဟိအရဟတံပတ္တဝါပရိတံဗိဒာ၄ပါးနဲ့ယဟန္တာဖြစ်သွားတယ်ဖြစ်သွားပြီးတော့မှသူဝဏဝဏံတရိရံတတ္ထုနောသူဝရံဝဏံတရိရံထောမင်တော်ဝန်တင်တော်ပူဇင်တော်အာဂတော်တဲ့သူဘုရားရှင်ကိုယ်တော်မြတ်ကြီးထံမောက်ကိုသွားတာကြွသွားတာလမ်းမှာဒီ
တရားနှလုံးသွင်းနေတာဘုရားရှင်ကိုရမြတ်ကြီးဒီကာထာဟောတခြားကာထာအဆုံးဏိကုံတတ္တနဲ့အထက်ကရာဆရာကြီးမတူဒီဝတ္ထုကြောင့်ဏိကုံတတ္တနောက်ဆုံးမှာပရိသမိတာ၄ပါးယဟန္တာဖြစ်တယ်ပရိသမိတာ၄ပါးနဲ့တကွယဟန္တာဖြစ်တယ်ဆိုတော့သမထရောဝိပဿနာရောကျွမ်းကျင်သမထဘက်ကလည်းဇံပိန်ကြီးနဲ့အကုန်ပြည့်စုံတယ်ဝိပဿနာဉာဏ်ဘက်ကတစ်ဆင့်တက်ပြီးတော့ယဟန္တာဖြစ်တယ်ဘာလေးထည့်ပြလိုက်လဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးနဲ့ရွှေရောင်အဆင်းရှိတဲ့ခန္ဓာကိုယ်တော်ကြီးကိုချီးမွမ်းကြည်ညိုပူဇော်ပြီးတော့မှမလုပ်တာလေဘုရားရှင်ကိုရောမြတ်ကြီးကိုကြွသွားတာဘုရားရှင်ကိုရောမြတ်ကြီးရဲ့ခန္ဓာကိုယ်ကိုချီးမွမ်းတယ်ရှ िख ိုးတယ်ကြည်ညိုတယ်ဒါအစနဲ့အဆုံးကိုနားလည်အောင်ပြောတာအရေးကြီးလို့ဝတ္ထုကြောင့်ပြောရင်တော့တန်ဝတ္ထိပြည်မှာဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတယ်ဇေတဝန်ရဲ့လို့ကိုမပါပုပ္ပါယုံလားမသိဇေတဝန်လားမသိတိကျကိုပြောမထားတန်ဝတ္ထိပြည်မှာဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးတယ်အဲ့ဒီအချိန်မှာဒီအမျိုးကောင်းသားကယဟန်ဖြစ်နေဒီယဟန်တော်လေးကဘုရားရှင်ကိုရောမြတ်ကြီးထံမှာကမ္မထမ်းယူပြီးတောတဲ့သွားအားထုတ်တဲ့အနုံတော်တန်ဝတ္ထိပြည်အနီးမှာရှိတဲ့တောအရက်တွေရှိသည်တောအရက်တွေမှာတရားအားထုတ်သည်ဝါယမန်တော်တဲ့တကယ်ကြိုးစားတာလုံးဝကြိုးကုန်အားထုတ်ပြီးအားထုတ်နေသည်အရဟတံပါပုဏိတုံအတ္တကွန်တော်ယဟန္တာဖြစ်ဖို့မစွမ်းနိုင်ဘူးယဟန္တာဖြစ်ဖို့မစွမ်းနိုင်တော့ဘုရားရှင်ကိုရောမြတ်ကြီးထံမှာတစ်ခေါက်ပြန်လာတာတိုးတဲ့သွားအားထုတ်တဲ့ဘုရားရှင်ကိုရောမြတ်ကြီးထံမှာကိုတစ်ခေါက်ပြန်လာတယ်ဝိသေတတဝကမ္မဌာနံကထာပိတ္တာမိတိသူနှလုံးသွင်းပုံလေးကဒါနဲ့တော့ဒီတရားနဲ့တော့ तू မကြိုက်တော့ဘူးနဲ့တူတယ်ဘုရားရှင်ကိုရောမြတ်ကြီးထံမှာကကမ္မထမ်းယူသွားတယ်ဒီကမ္မထမ်းနဲ့ तू ကြိုးစားတာမကြိုက်တော့ဘူးနဲ့တူတယ်ကြိုက်တဲ့ကမ္မထမ်းနဲ့ကိုတိုက်ရိုက်ပေးတော်မူပါဘုရားလို့ရှောက်ချင်လို့ပြန်လာတာဘုရားရှင်ကိုရောမြတ်ကြီးထံမှာကကမ္မထမ်းတော့အတိအကျရမှာပဲအစကတော့ပရိသတ်အများနဲ့ပဲကမ္မထမ်းပေးလိုက်လေသလားတော့မသိဘူးပေါ့လေဘုရားရှင်ကိုရောမြတ်ကြီးထံမှာကသင်ပေးလိုက်တဲ့ကမ္မထမ်းနည်းအတိုင်းပဲတိုးထဲမှာအာထုတ်တာသူနဲ့အဆင်မပြေအဲ့ဒီမှာတင်ကမ္မထမ်းအာထုတ်ဖို့ဘုရားရှင်ကိုရောမြတ်ကြီးထံမှာတစ်ခေါက်ပြန်လာပြီးတောင်းလာပြောခဲ့ဘူးပါလေဘုရားရှင်ကိုရောမြတ်ကြီးတရားအလုပ်အာထုတ်လို့တဲ့ပရိသတ်တွေကိုကမ္မထမ်းနည်းဘယ်နှနည်းပေးလဲဆိုရင်အကျဉ်းအားဖြင့်8400အကျဉ်းရပါတယ်ဒီစာမှာတိုက်ရိုက်ကြီးတစ်မျိုးပြထားတယ်မရိစိကမ္မထာမိကလေတန်လျက်ကမ္မထာလေဘာကမ္မထာအဲ့ဒါပဲအဲ့ဒါထင်နေကြတာကကမ္မထာဆိုရင်လေပရိစ္ဆေသမုပ္ပါမှာကမ္မထာထင်တာတွေရှိတယ်သတိပဋ္ဌာန်၄ပါးမှာပဲကမ္မထာထင်တာတွေရှိတယ်အတုပမှာပဲကမ္မထာထင်တာတွေရှိတယ်ကမ္မထာက40ပဲရှိတယ်ဝိပဿနာဆိုတာတစ်မျိုးတည်းရှိတယ်လို့အထင်ကြီးအဲ့ဒီအထင်တွေကိုအဲ့ဒါလို့မထင်ဘူးနားလည်စေခြင်းလို့ပြောတတိပဋ္ဌာန်၄ပါးအလုံးအထုတ်တဲ့သူတော်ကောင်းတွေကာယ ानु ပတနာတတိပဋ္ဌာန်ဝေဒနာ ानु ပတနာတတိပဋ္ဌာန်ဓမ္မစိတ်တ ानु ပတနာတတိပဋ္ဌာန်ဓမ္မ ानु ပတနာတတိပဋ္ဌာန်တတိပဋ္ဌာန်၄မျိုးရှိသည်အဲ့ဒီ၄မျိုးလူတိုင်း၄မျိုးလုံးအထုတ်လို့ရမယ်ဆိုရခြင်းရမယ်မရခြင်းဘယ်အမျိုးအထုတ်မှကိုတရားရမလဲဆိုတာပြောလို့လည်းမရဘူးတချို့ကလာမေးတယ်ကာယဝေဒနာစိတ်ဓမ္မတပိတော်တို့ကကာယရှုတယ်ဗျတပိတော်တို့ကဝေဒနာရှုတယ်ဗျတပိတော်တို့ကစိတ်ရှုတယ်ဗျတပိတော်တို့ကဓမ္မရှုတယ်ဗျတပိတော်တို့မူလကမ္မထံကတော့ကာယပါဝေဒနာပါစိတ်ပါဓမ္မပါလို့အဲ့လိုပြောနေသုံးနှုံးနေကြတာဒီအများကြီးပဲဒါပေမဲ့အဲ့ဒီပြောတဲ့ပုံကိုယ်တွေကိုယ်တိုင်ကိုယ်တရားဘယ်လောက်တိုးတက်ပလဲဆိုတာကိုပြန်ကြည့်တယ်ကိုယ်ကကာယကိုမူလကမ္မထံထားသည်ဒါပေမဲ့ကိုယ်နဲ့ကာယနဲ့မကိုက်ရင်ဘလို့မှတရားမတိုးတက်ဘူးဝေဒနာကိုမူလကမ္မထံထားသည်ကိုယ်နဲ့မကိုက်ရင်ဘလို့မှတရားမတိုးတက်ဘူးစိတ်ကိုကမ္မထံထားသည်ဘလို့မှမတိုးတက်နိုင်ဘူးဓမ္မကိုမူလကမ္မထံထားသည်ဘလို့မှမတိုးတက်နိုင်ဒါပေမဲ့၄မျိုးလုံးတော့သိထားရတယ်၄မျိုးလုံးအထုတ်ပုံအထုတ်နေတော့သိထားရတယ်၄မျိုးလုံးနဲ့လှည့်ပြီးတော့အပေါင်းအောင်အထုတ်ထားရတယ်ဘာနဲ့ကြိုက်တာမကြိုက်တာခဏထားကိုယ်ကသိထားတတ်ထားဖို့အရေးကြီးတယ်ဒီလိုနေဒီလိုကြိုက်ဒီလိုအဆင်ပြေဒီလိုတက်သွားမှာပဲတရားအထူးကတော့ဟုတ်လားဒါမှခက်တော့လဲခက်သားပြီတရားနယ်ပယ်မှာကမူလကမ္မထံမပြောက်စီနဲ့ဆိုတဲ့စကားလုံးဟာကြောက်စရာကောင်းလိုက်တာကြောက်စရာကောင်းလိုက်တာဒါနဲ့မို့ဒီဝတ်ထုတ်ကြောင်းနဲ့ဒီတရားကိုဟောပြတယ်လို့လည်းခေါ်ရမှာပဲ
တချို့ကလန်မေးတယ်တပြည့်တို့ကတော့ကာယမှတ်နေတာတစ်ခါတလေဘယ်ကာယဟုတ်လားမဟုတ်လားမသိဘူးဖေကာယဝေဒနာစိတ်ဓမ္မနုပတနာတတိပဋ္ဌာန်ဤအာထုတ်တယ်ဘာနဲ့ခွဲမလဲလို့မေးရင်ကိုဉဏ်မှာအတုပရဲ့လို့ပေါ်လာရင်ကိုဉဏ်မှာအနိစ္စရဲ့လို့ပေါ်လာရင်ကိုဉဏ်မှာဒုက္ခရဲ့လို့ပေါ်လာရင်ကိုဉဏ်မှာအနတ္တရဲ့လို့ပေါ်လာရင်အဲ့ဒီမှာတင်ခွဲလို့ရပြီအတုပရဲ့လို့ကိုဉဏ်မှာပေါ်ရင်အဲ့ဒါကာယ ानु ပတနာတတိပဋ္ဌာန်ကာယ ानु ပတနာတတိပဋ္ဌာန်လို့ခေါ်တယ်ဒုက္ခရဲ့လို့ပေါ်လာတဲ့အခါမှာဒုက္ခလက္ခဏာရဲ့လို့ပေါ်လာတဲ့အခါမှာအဲ့ဒါဝေဒနာ ानु ပတနာအနိစ္စ ानु ပတနာရဲ့လို့ကိုဉဏ်မှာပေါ်လာတဲ့အခါအနိစ္စသဘောကိုဉဏ်မှာပေါ်လာရင်အဲ့ဒါစိတ်ဓာ ानु ပတနာအနတ္တသဘောကိုဉဏ်မှာပေါ်လာရင်အဲ့ဒါဓမ္မ ानु ပတနာပဲအတုပသဘောရဲ့ဒုက္ခသဘောရဲ့အနိစ္စသဘောရဲ့အနတ္တသဘောရဲ့အဲ့ဒီလေးမျိုးကိုယ်စိတ်မှာဘာပေါ်တယ်လဲကာယဝေဒနာစိတ်ဓမ္မကတော့မတွေ့မဟုတ်ဘူးတွေ့တယ်ဒါပေမဲ့အနိစ္စမမြင်အတုပမမြင်ဒုက္ခမမြင်အနတ္တမမြင်တွေ့ပေမဲ့မမြင်ဘူးအဲ့ဒါပထမဦးဆုံးလေးဆိုတော့တရားတွေကနည်းနည်းချီးပြီးတန်းဝိုင်းရမှာပေါ့ဒါတွေသမီးတွေချစ်စရာကောင်းလားမကောင်းဘူးလားဟမ်ဟုတ်ကဲ့လားစိတ်တွေပါနေဆိုးဘူးလားဟမ်ဒါတွေသမီးတွေတရားစခန်းထိုးကြောင်းမှာဘလို့မှကိုစိတ်မဆိုးတာဒီတစ်ပတ်16နှစ်အစိတ်ကိုစကားလေးတစ်လုံးသုံးပြီးတော့တရားဟောပေးလိုက်တယ်အယောင်အဆင်းမဲ့ပုံတရံကင်းတဲ့မေတ္တာတရားမေတ္တာတရားမှာအယောင်အဆင်းနဲ့မဲတယ်လို့ပါတို့စာတော့ပြက်ပါပြီအယောင်အဆင်းမဲ့ပုံတရံကင်းတဲ့အယောင်အဆင်းမဲ့ပုံတရံကင်းတဲ့မေတ္တာတရားကိုအများမြင်သာအောင်မေတ္တာနဲ့ပဲပုံဖော်လို့ရတယ်ဟုတ်လားအယောင်အဆင်းမဲ့ပုံတရံကင်းတဲ့မေတ္တာတရားကိုအများမြင်သာအောင်မေတ္တာနဲ့ပဲပုံဖော်လို့ရတယ်အမေရှိပါလျက်နဲ့အဖေချစ်သည်အဖေရှိပါလျက်နဲ့အမေချစ်သည်မိဘရှိပါလျက်နဲ့ညီကိုမောင်နှမတွေကိုချစ်သည်ညီကိုမောင်နှမရှိပါလျက်နဲ့တငယ်ချင်းတွေကိုချစ်သည်အဲ့ဒါပါမေတ္တာကိုပုံဖော်တာပဲဟုတ်လားတမျိုးစီပုံဖော်တာချင်းမတူဘူးလေအယောင်အဆင်းမဲ့ပုံတရံကင်းတဲ့မေတ္တာတရားကိုအများမြင်သာအောင်မေတ္တာနဲ့သာပုံဖော်နိုင်တယ်မေတ္တာမြတ်ဝန်းရှိသူသာမေတ္တာပုံရိပ်ကိုခံစားနားလည်နိုင်ပါတယ်မြင်နိုင်ပါတယ်လို့မသုံးပါဘူးတို့မေတ္တာမြတ်ဝန်းရှိသူသာမေတ္တာပုံရိပ်ကိုခံစားအိုသူတော်ကောင်းတို့လောကကြီးမှာမေတ္တာပုံရိပ်တွေအများကြီးရှိသည်မေတ္တာမရှိဘာကမှမမြင်ဟုတ်လားလောကကြီးမှာကရုဏာပုံရိပ်တွေအများကြီးရှိသည်ကိုယ်မှာကရုဏာမရှိရင်ဘာမှမမြင်လွယ်လွယ်မလုပ်ပါနဲ့တော့ခါတိုင်းပြောသလိုပဲစကားတစ်လုံးဟာသုံးရတာနှမျောတယ်ကရုဏာမရှိရင်ကရုဏာပုံရိပ်တွေကိုဘာကမှမမြင်မုဒိတာပုံရိပ်တွေလောကမှာရှိပါသည်မုဒိတာမရှိရင်ဘာမှမမြင်ဥပိ္ပခပုံရိပ်တွေလောကမှာအများကြီးရှိပါသည်မိမိတို့တန်တမှာဥပိ္ပခမရှိရင်ဘာကမှမမြင်ဉာဏ်နဲ့မြင်စရာတွေလောကမှာအများကြီးရှိပါသည်ကိုယ်မှာဉာဏ်မရှိရင်ဘာမှမမြင်ဘူးရှင်းလားမသိတရားအားထုတ်ဖို့ပြောတာအိုးသူတော်ကောင်းတို့ရက်ရက်ဆက်ဆက်ပြောချလိုက်ခြင်းသည်လောဘမရှိရင်တလောကလုံးလောဘပုံရိပ်တွေရှိပေမဲ့ဘာကမှမမြင်ဖယားယဟန္တာအရှင်မြတ်တွေမှာလောဘမရှိတော့ပါလောကကြီးကသူများတွေအတွက်လောဘဖြစ်เสียပုံရိပ်တွေရှိပေမဲ့ဘုရားရှင်ကိုရောမြတ်ကြီးတို့ကလောဘပုံရိပ်ကိုမမြင်တော့ဘူးတဲ့ဘာလို့လဲလောဘမရှိတာတကယ်လို့များကိုယ်တဏ္ဍာမှာဒေါသမရှိရင်ဒေါသဖြစ်เสียပုံရိပ်တွေအများကြီးပဲဟုတ်လားကိုယ်မှာဒေါသမရှိရင်ဒေါသပုံရိပ်တွေကိုအဲ့ဒါရဲ့အဖြေက
ဒေါသရှိနေရင်ဘာကြည့်ကြည့်ဒေါသပုံရိပ်ပဲထင်သည်ရှင်းလားအဲ့ဒါလေးနားလည်ဒီတရားပြီးပြီဒီတရားမှမဟုတ်ပါဘူးတလောကလုံးနဲ့ပတ်သက်တဲ့တရားကပြီးပြီကိုယ်တဏ္ဍာကိုရှိတဲ့မျက်ဝန်းနဲ့ကိုကြည့်တာမေတ္တာမျက်ဝန်းရှိသူသာမေတ္တာပုံရိပ်ကိုခံစားနားလည်နိုင်သည်ဉာဏ်ပညာအသိဉာဏ်ပညာမျက်ဝန်းရှိသူသာအသိဉာဏ်ပညာရဲ့ပုံရိပ်ကိုခံစားနားလည်နိုင်သည်သဘောပေါက်လားမသိဘလို့ထိုင်မယ်ဘလို့ရက်မယ်ဘလို့လမ်းလျှောက်မယ်ဘလို့လျောင်းမယ်ဘလို့မှတ်မယ်အိုးသူတော်ကောင်းတို့ကိုညံနဲ့ပြန်မေးလိုက်စမ်းပါအရေးကြီးတာမေတ္တာမျက်ဝန်းရှိဖို့အရေးကြီးတယ်မေတ္တာပုံရိပ်မြင်ဖို့အသိဉာဏ်ပညာမျက်ဝန်းရှိဖို့အရေးကြီးတယ်အသိဉာဏ်ပုံရိပ်တွေကိုမြင်ဖို့ကရုဏာမျက်ဝန်းရှိဖို့အရေးကြီးတယ်ကရုဏာပုံရိပ်တွေဟုတ်လားလောကမှာပကြီးဆရာဆေးဆွဲတယ်လို့ပကြီးဆရာဆေးချေထားတယ်လို့ပုံရိပ်တွေအမျိုးမျိုးရှိတယ်ဘဒုပကြီးဆရာလဲကိုပဲပကြီးဆရာဟုတ်လားဒီအချိန်တော့နားခြင်းစာဖတ်ခြင်းနဲ့တခုခုလှုပ်ခြင်းနဲ့ဒီပရိသတ်တွေရှုပ်တာကွာဆိုရင်ပရိသတ်ကရှုပ်တာလားဒုဒေါသကရှုပ်တာလားဟုတ်လားသဘောပေါက်လားအိမ်မှာသားတွေသမီးတွေရှုပ်လားရှင်းလားတရားဆိုတာကိုနားလည်စေချင်တာပါအမှန်တော့73ညတော့ဟောစရာမလိုဒါနဲ့တင်သိမ့်လို့ရဒါနဲ့တင်သိမ့်လို့ရပြီတရားဆိုတာကိုဘလို့မှတ်တာဘလို့ရှုတာဘလို့မြင်ဘာညာအဲ့ဒါတွေတို့လဲမပြောတတ်တော့မဟုတ်ဘူးပြောကိုမပြောချင်ဘာလို့မပြောချင်တာလဲလို့မေးရင်အတုပအနိစ္စဒုက္ခအနတ္တလို့ရှိပါသည်အတုပဆိုတာရှိသည်ဒုက္ခဆိုတာရှိသည်အနတ္တဆိုတာရှိသည်အနိစ္စဆိုတာရှိသည်အိုသူတော်ကောင်းတို့ဖြေလိုက်စမ်းပါဘုရားရှင်ကိုယ်တော်မြတ်ကြီးဆိုလိုတဲ့ဒုက္ခလက္ခဏာသည်ဒီလူတွေထင်တဲ့ဒုက္ခနဲ့တူမတူဒီလူတွေထင်တဲ့ဒုက္ခနဲ့တူလားမတူဘဲနဲ့လွဲနေတာတဲ့တပုံကြီးဘုရားရှင်ကိုယ်တော်မြတ်ကြီးသိလို့တဲ့အနိစ္စဆိုတာဒီလူတွေထင်ထားတာနဲ့လားလားမှမတူဘုရားရှင်ကိုယ်တော်မြတ်ကြီးသိစေလို့တဲ့အနတ္တသဘောဆိုတာဒီလူတွေထင်ထားတာနဲ့တခုကမှမတူဘုရားရှင်ကိုယ်တော်မြတ်ကြီးတတိပဋ္ဌာန်၄ပါးမှာအတုပအနေနဲ့ပြောရင်ဘုရားရှင်ကိုယ်တော်မြတ်ကြီးသိစေလို့တဲ့အတုပသဘောကဒီလူတွေထင်ထားတာနဲ့မတူဘုရားသိစေလို့တာမျိုးမဟုတ်ဘဲနဲ့ကိုယ့်ဟာကိုယ်အနိစ္စကြီးအနိစ္စနဲ့လုံနေဘလောက်ရှုံးမလဲဆိုတာတွေ့ကြည့်တယ်သဘောပေါက်လားကဲတရားဟောကြပါဆိုတော့ခုနဟာလည်းတရားဟောတာပါပဲမေတ္တာမျက်ဝန်းရှိရင်မေတ္တာပုံရိပ်ကိုခံစားနိုင်တယ်နားလည်နိုင်တယ်ဟုတ်လားကိုယ့်ကိုမေးကြည့်ပေါ့စိတ်ဆိုးစရာတွေဒီလူတွေလောကမှာမရှိဘူးလားရှိလားသူတို့ကစိတ်ဆိုးစရာလားဟမ်သူတို့ကစိတ်ဆိုးစရာလားဘာဖြစ်လို့ကိုယ်မှာဆိုးတတ်တာရှိရင်အကုန်လုံးပေါ်ရောသူဆိုးစရာကြီးပဲပေါ်တာကိုယ်ကကောင်းတတ်တယ်ဆိုရင်ကောင်းတာကြီးပဲအကောင်းလုပ်ကြည့်ရတာဒီမှာဒီကဘာနဲ့အဝမ်းတေးပြီးတော့နာမည်ကြီးနေတာအကောင်းမြင်ဝါဒတယ်တို့ဗုဒ္ဓဘာသာဘုရားရှင်ကိုယ်တော်မြတ်ကြီးဟောတဲ့တရားတော်တွေကအကောင်းမြင်ဝါဒမဟုတ်ဘူးအမှန်မြင်တာဟုတ်လားမေတ္တာနဲ့အမှန်မြင်မေတ္တာကြီးပဲဖြစ်ကုန်လားကရုဏာနဲ့အမှန်မြင်ကရုဏာနဲ့ဖြစ်ကုန်တာဒေါသနဲ့အမှန်မြင်ဒါမဲ့တကဘာလုံးကအမလီအမှန်မြင်ဖို့အတွက်ဗာလေးကစကြည့်ရမယ်အကောင်းမြင်ဝါဒကစကြည့်ဆိုတော့အကောင်းမြင်သူတို့ထင်တဲ့အကောင်းမြင်ကလှုပ်ယူတဲ့အကောင်းမြင်အဲ့ဒီလှုပ်ယူတဲ့အကောင်းမြင်ကနေဘယ်လောက်ထိလှုပ်ယူသွားကြတော့ဆိုတော့အနိစ္စဒုက္ခအနတ္တအတုပတွေပါလှုပ်ယူကုန်ပြီဒါနဲ့တရားနဲ့လွဲပြီနိဗ္ဗာန်နဲ့ဝေးပြီဟောစာဟောခြင်းကိုငြိမ်းကုန်ပြီပရိသတ်တွေဘယ်လိုဖြစ်လဲပြောကြလေအကောင်းမြင်ပေးဆိုကိုယ်မှမေတ္တာရှိရင်ဘာအကောင်းလုပ်မြင်စရာလိုလဲဟုတ်လားကိုယ်မှသူတော်ကောင်းတက်ရှိနေဘာအကောင်းလုပ်ပြီးမြင်စရာလိုလဲ
ဟိုလိုလေးလှဲ့တွေးလိုက်ဒီလိုလေးလှဲ့တွေးလိုက်အကောင်းမြင်တာကိုပဲအဲ့ဒါဝါဒကြီးတစ်ခုလိုလုံနေတာတို့ဘုရားအဲ့လိုဝါဒမျိုးမသုံးဘူးလက်မခံဘူးသာသမီတွေကဆိုးလားကောင်းလားဟမ်အမှန်မြင်ရမှာဟောတော့အေးတရားနောက်ရက်ဒီဘလို့လို့ခေါ်အောင်လို့လူတွေငြိမ်းတော့ဒီလူတွေလူတိုင်းကြည့်လိုက်ရင်သိပါတယ်တရားအမထုတ်လားထုတ်လားဘာထုတ်မှန်းကိုမသိအောင်ထုတ်သိချဉာဏ်နဲ့စဉ်းစားဖို့ပြောတာဖေနုပမံကာယမိမံဝိတိတ်တဝမရိစိဓမ္မံအဘိတံဗုဒ္ဓနောစေတဝမာဒတပပုပ္ပကာနိအတ္တတနံမစ္စုရာဇတဂစ္စီဟောဒီအမျိုးကောင်းသားယဟန်တော်လေးဘုရားရှင်ကိုရောမြတ်ကြီးထံမောက်ကကမ္မထမ်းတောင်းပြီးတော်တဲ့ကြွပါတရားအထုတ်ပြီးတကယ်ကြိုးစားတယ်တကယ်အထုတ်တယ်နီးမှန်လမ်းမှန်အထုတ်တယ်မရဘူးနီးမှန်လမ်းမှန်ဆိုတာသူနဲ့ကြိုက်တာလားဘုရားရှင်ပေးတဲ့နီးလားဘုရားရှင်ပေးတဲ့နီးကမမားဘူးမှန်တယ်သူနဲ့မှမကြိုက်ဘူးဒါမှမဟုတ်လို့ရှင်ချွင်းချက်နဲ့ပြောပြန်ရင်လည်းပဲသူတရားရချိန်မှမတန်သေးပဲပြန်လာတယ်ဆရာသမားစီပြန်လာဘုရားရှင်ကိုရောမြတ်ကြီးပြန်လာဘုရားရှင်ကိုရောမြတ်ကြီးထံမောက်ပြန်လာပြီးတော့သူနဲ့တင့်တော်တဲ့ကိုတီးချလေးပြောပြပါဝိသေတ္တဝကမ္မထာဏဂတိပိတ္တမေအဲ့ဒါလို့နှလုံးသွင်းပြီးပြန်လာတော့ຫນွေဥကာလမြူထားတဲ့အခါຫນွေဥကာလနေပူပူပြန်လာသည်ဘာတွေ့တာလို့ဆိုတော့တန်လျက်တွေ့တာဘာတွေ့တာတန်လျက်တွေ့ဘူးပါတယ်နော်တန်လျက်တွေ့တော့ဟဲရေတွေပါလားတန်လျက်ကိုဘာထင်တာဒါပေမဲ့သူကတန်လျက်ကိုသိတဲ့အတွက်ကြောင့်ရေအစစ်မဟုတ်မှန်အစောကြီးကလေးကဘ ഹു တုတ္တရှိသည်ရေအစစ်မဟုတ်မှန်သူသိတယ်ဒါဘာပဲသိတယ်တန်လျက်အဲ့ဒီတန်လျက်ဆိုတာဒီသူကြည့်နော်လမ်းပြန်လာရင်နဲ့နေပူပူပြန်လာရင်နဲ့ဘာတွေ့တာရေထင်လားဆိုမထင်ဘူးသိပြီးသားဒါကြီးကငါရေထင်တာပါကွာတဲ့ဒီကနေ့ကျတော့တန်လျက်အပူရှိန်ညောင်းမှုအငွေ့တက်တော့ဒီပထဝီတေဇောအာဘောဝါရောရုပ်တရားတွေကသူ့အတူပေါင်းစုရှိနေတာအားနေတာအာသာတာကွာတာဒီအပူကအေးနဲ့တွေ့တော့အငွေ့ကနေပါလေအရိပ်ထင်နေတာသူသိတယ်အဲ့ဒီမှာတင်တန်လျက်လည်းတွေ့လိုက်ရောဟောဒီအရှင်မြတ်ကအယံအတ္တဘာဝောပိဥပ္ပါဒဝယထေနဧဝရူပောဝါပါဠိကဆိုခဲ့ပါတယ်ဆိုသင့်လို့ကိုဒီနေရာမှာအရေးကြီးလို့အယံအတ္တဘာဝောပိဥပ္ပါဒဝယထေနဧဝရူပောဝါဥပ္ပါဒဝယလို့သုံးထားတယ်ဒီမှာအယံအတ္တဘာဝောပိငါရဲ့ခန္ဓာကိုယ်ကြီးတည်လဲဥပ္ပါဒဝယထေနဥပ္ပါဒဖြစ်တဲ့ဝယပြက်တယ်ဆိုတဲ့အ내အဓိပ္ပာယ်ဒီအဖြစ်ဧဝရူပောဝဒီလိုပါပဲခန္ဓာကိုယ်ကြီးဟာလေတဲ့တန်လျက်ပဲလားတန်လျက်လိုပါပဲလားဟမ်ခန္ဓာကိုယ်ကတန်လျက်လားခန္ဓာကိုယ်ကတန်လျက်လိုပါပဲလားတန်လျက်လိုပါပဲဥပမာပေးတာဟုတ်လားဥပမာပေးတာခန္ဓာကိုယ်ရဲ့တန်လျက်ဖြစ်မသွားဘူးအယံအတ္တဘာဝောပိဥပ္ပါဒဝယထေနဧဝရူပောဝါဟောဒီခန္ဓာကိုယ်ကြီးကလည်းကွယ်တဲ့တန်လျက်လိုပါပဲဆိုတော့တန်လျက်ကိုသူဘယ်လိုမြင်တယ်လဲကြည့်တန်လျက်မျိုးအကျိုးမမြင်တန်လျက်မျိုးအကျိုးမဖြစ်အနစ်မရအတုမြတာဒီတန်လျက်မျိုးအကျိုးမဖြစ်အနစ်မရအတုမြတာဒီအတိပဲသုံးချက်တန်လျက်မျိုးအကျိုးမဖြစ်အနစ်မရအတုမြတာဒီသုံးမျိုးသူအတိပဲပေါ်တာတန်လျက်ဆိုတာသူဘာထင်သည်ရေးထင်သည်တကယ်တမ်းကျတော့ချိုးလို့ရလားတောက်လို့ရလားအကျိုးမဖြစ်ဘူးလေဟုတ်လားတန်လျက်မျိုးအကျိုးမဖြစ်အနစ်မရတန်လျက်ထဲမှာဘာလေးကကြိုင်စရာရှိသည်ဘာလေးကကြိုင်စရာရှိသည်အနှစ်အခိုင်အဆိုင်မှာဘာလေးကကြိုင်စရာရှိသည်ကိုယ်ခန္ဓာကိုယ်လည်းအဲ့ဒါလိုမြင်တာဥပ္ပါဒဝယထေနဆိုလို့ဖြစ်ပျက်ကြီးသွားမလုံးနဲ့ဟုတ်လား
သူအဓိပ္ပာယ်ပေါက်ပုံလေးကိုပြောတာတန်လျက်မျိုးအကျိုးမဖြစ်အနှစ်မရအတုမြတာဒီတန်လျက်ကိုကြည့်တော့ရေဆိုတော့အစစ်မဟုတ်ပါလေအတုအယံအတ္တဘဝပိဟောဒီခန္ဓာကိုယ်ကြီးဒီလေဧဝရူပောဝဒီလိုပါပဲဆိုတော့အယံအတ္တဘဝဤခန္ဓာကိုယ်ကြီးဒီလေတန်လျက်မျိုးအကျိုးမဖြစ်အနှစ်မရအတုမြတာဒီကိုယ်ခန္ဓာကိုယ်အကျိုးမဖြစ်အနှစ်မရအတုမြတာဒီသူများခန္ဓာကိုယ်အကျိုးမဖြစ်အနှစ်မရအတုမြတာဒီစာလိုက်ဆိုဖို့မဟုတ်ဘူးအဓိပ္ပာယ်ပေါက်ဖို့ဟုတ်လားအိုးသူတော်ကောင်းတို့ကာယ ानु ပတနာတတိပဋ္ဌာန်အာထုတ်ရင်အာတုဘလက္ခဏာအာတုဘသဘောကိုမြင်တယ်လို့ဆိုပါသည်အာတုဘဆိုတာကိုသိတယ်လို့အာတုဘဟုတ်ကဲ့လားကိုထင်တာဘလို့လဲအပုတ်ကောင်းရုပ်ဆောင်အပုတ်ကောင်းရုပ်ဆောင်လို့ထင်တာကာယ ानु ပတနာတတိပဋ္ဌာန်ရဲ့အဖွင့်အထာဂရဆရာကြီးကအာတုဘလို့ပဲညွှန်လိုက်အာတုဘသဘောကိုမြင်သည်အဲ့ဒီအာတုဘသဘောဒီကာယမြင်ရင်အကျိုးမဖြစ်အနစ်မရအတုမြဆိုတာဒီအာတုဘကိုကောင်းတဲ့ထင်ထားသလိုမျိုးကိုအတုဘနဲ့ဒုက္ခကနေဒုက္ခပြောင်းတာနဲ့မတူသူဘနဲ့ဒုက္ခနဲ့မတူဒုက္ခကချမ်းသာတာရဲ့ဒုက္ခကဆန့်ကျင်ပဲအခုသူဘကနေအတုဘကြတော့ကိုအကျိုးဖြစ်မဲ့ထင်ထားတာသူဘအကျိုးဖြစ်ရင်သူဘကောင်းတယ်တင့်တယ်တဲ့ပေါ့ဟုတ်လားကောင်းတာနဲ့ချမ်းသာတာနဲ့တူမှမတူတာမြန်မာလူလည်းရှင်းရှင်းပဲအရှင်မြတ်နှလုံးသွင်းပုံလေးဩကြည်စမ်းတန်လျက်ဆိုတာဒီလိုပဲစာပါသေးတယ်ဘယ်လောက်ထိပါလဲဆိုတော့အဝေးကကြည့်တဲ့သူတွေကအဟုတ်ထင်စရာအနီးကကြည့်တော့ဘာမှမဟုတ်ပါတကားတန်လျက်ကိုပြောတာအဝေးကကြည့်တဲ့သူတွေအတွက်ထင်တာဖယ်လိုက်ရင်အဝေးကကြည့်တဲ့သူတွေကတော့အဟုတ်ပါပဲကွာအဝေးကကြည့်တဲ့သူတွေအတွက်ကတော့ဗါတယ်လေအဟုတ်ပါပဲကွာအနာကကြည့်နော်အဲ့ဒါအတုပါအနတ္တတဲ့သွားမပြောမထင်နေအောင်နော်ဟုတ်လားဓမ္မပေါက်လားဟဲ့တချို့ကြည့်စမ်းအင်းကြီးယာကြီးနဲ့ကောင်းလိုက်တာကြည့်စမ်းတိုက်ကြီးခြံကြီးဝင်းကြီးနဲ့မြက်ခင်းတွေကစိမ့်လို့တိုက်က3တန်းအကြီးပဲအကျယ်ကြီးပဲပေ200ပတ်လည်လောက်ရှိတယ်ကားတွေကလည်းအများကြီးပဲအသစ်တွေနဲ့ချက်ချွတ်တွေနဲ့မိသားစုတွေမတွေ့ဘူးလားတွေ့လားနေချင်းစရာမကောင်းဘူးလားမျက်ရည်ယိုဆွဲဆုပ်မျက်ရည်ဆိုရွှဲငိုပွဲဝင်နေကြတဲ့အဲ့ဒါလိုအိမ်လေးတစ်ပုံကြီးဟုတ်လားအဝေးကကြည့်ရင်အဟုတ်အနာတူကြည့်တော့ဟုတ်လားခုပြောတာရှင်းတယ်သာသနာပေါင်းရောက်တာတော့ကိုကျေးဇူးရှိတဲ့သူတွေပြန်ပြောရင်ပြောလို့မကုန်နိုင်ကိုအောက်လိုက်ငယ်သားကိုတစ်ခါမှမဆူလုပ်ငန်းသာတင်ပြီးလို့ဆူရင်ဆူမယ်အလကားနေရင်အပြစ်ပြရင်မဆူဘာလို့မှဆူလဲဆိုတော့ကိုအထက်ကအရာရှိကကိုဆူတယ်ဆူတော့ကိုကပြုံးပေါ့ဘာလို့လို့ဆိုတော့သူ့အထက်ကလည်းသူ့ကိုဘာလို့မှလဲဩအေးပြီးသားသူ့အထက်ကအရာရှိကိုလည်းသူ့အထက်ကအရာရှိဟာအဲ့ဒါပဲစောစောကတက်အိမ်ကြီးကိုသဘောကျပြီးအဟုတ်ထင်တယ်လို့တကယ်မဟုတ်ဘူးဟုတ်လားအိုးသူတော်ကောင်းတို့တန်လျက်ကိုမြင်ယုံနဲ့တွေ့သွားပြီတန်လျက်ကိုတွေ့ယုံနဲ့မှဖြစ်မြင်သွားပြီတန်လျက်ကိုတွေ့ယုံနဲ့ပဂတိမျက်စိနဲ့မြင်တာမို့ပဂတိမျက်စိနဲ့ကတွေ့တာဉာဏ်မျက်စိနဲ့ကဉာဏ်မပါရင်ဉာဏ်ရဲ့ပုံရိပ်တွေကိုတခုမှမမြင်ပါလေသူများတိုက်ကြီးတာကြီးကားကြီးတွေနဲ့နေတာကိုသဘောကျနေကြတာလေတပုံကြီးဟုတ်လားသူများဟိုလိုဒီလိုနေပြီးတော့ဟိုလိုဒီလိုဖြစ်နေတာကိုသဘောကျနေတာလေတပုံကြီးအဲ့ဒီမှာနေလောဘကိလေသာဖြစ်ပြီးကိုဒီလိုနေရတာကိုမကြေမနပ်ဖြစ်နေတာလေတပုံကြီးဒေါသဖြစ်နေရပြီအဲ့ဒါဟာဒီတန်လျက်မြင်ုံနဲ့သဘောပေါက်သွားမှာအများကြီးဒါပေမဲ့လို့တန်လျက်တော့မတွေ့ဘူးလားတွေ့ဘူးလားတွေ့ပေမဲ့မမြင်အဲ့ဒါပြောတာနော်ဥပမာတွေလျှောက်ပြောရင်တော့ဘယ်ကုံမှာတော့ခုလောက်ဆိုသိရောပေါ့ဒီမဲ့ကိုထင်တယ်လို့မဟုတ်ဘူးဟုတ်လား
အမလီသူတို့ဆိုရင်တော့တော်တော်ကိုဟိုဟာကြီးတော့ဟိုကတော့ဟိုလိုပြုတ်နေမဟုတ်ဘူးသဘောပေါက်လားအဲ့ဒါတန်လျက်ကလေးတွေ့ယုံနေပါဖြစ်တော့လေမြင်သွားတာဘာလို့နိဗ္ဗာန်မရောက်တာလဲတွေ့လျက်နဲ့တွေ့ပေမဲ့မမြင်ဆိုတာအဲ့ဒါအမှန်ကတော့တရားနာမည်တန်လာပေးခြင်းတွေ့ပါတယ်ဒါပေမဲ့မမြင်တွေ့ပါတယ်ဒါပေမဲ့မြင်လားတန်လျက်မတွေ့ဘူးလားအိုးသူတော်ကောင်းတို့ဉာဏ်နဲ့ကြည့်လိုက်စမ်းမဟောဒီအရှင်မြတ်လေးဒီတန်လျက်ကိုတွေ့သွားပါပြီဉာဏ်ကလည်းပဲမြင်သွားပါပြီအယံအတ္တဘာဝောပိဥပ္ပါဒဝယထေနဧဝရူပောဝဒီလိုပါပဲကွယ်ဒီလိုပါပဲကွယ်တန်လျက်ဆိုတာဟိဆုပ်လို့ကိုင်လို့ထီလို့အသုံးချလို့ဘာကမှမရတယ်လို့အရေးအကြောင်းဒီခန္ဓာကိုယ်ကြီးကြည်သမ်းမီးထင်းကြီးပြေးကြဟိဆိုတော့သူရှိနေတာကဒုက္ခဟုတ်လားအရေးအကြောင်းပြေးကြဆိုတော့သူရှိနေတာကွာဟုတ်အဲ့ဒါတော့သဘောပေါက်လားပေါက်ငှက်နဲ့အသွင်ကောင်းကင်ပြန်တက်သွားလို့ရရင်ဘလောက်ကောင်းနိုင်မလဲအရေးကြီးအကြောင်းဆိုရင်ဒီခန္ဓာကိုယ်ကြီးကိုသဘောကျနေတာအရေးအကြောင်းဆိုရင်ကိုသူရှိတာကွာမဲဒုက္ခတဲ့သူတို့ထင်တဲ့ဒုက္ခအတ္တအသုံးမကျဘုံပြောတာဟုတ်တာဟာအမျက်လုံးလေးကြည့်ကောင်းလိုက်တာမျက်စိကြိုက်တော့အဲ့ဒါကိုအတုပလို့ခေါ်တာကိုထင်လို့ကောင်းတယ်ထင်တယ်လို့မကောင်းရင်ပါလဲဟုတ်လားကိုကောင်းတယ်ထင်တယ်လို့မကောင်းရင်အတုပဘယ်အချိန်ကိုကိုကကောင်းတယ်ထင်တယ်ဘယ်အချိန်တကယ်သူကမကောင်းမှုဖြစ်နေတာကိုကအမြဲကောင်းတယ်ထင်ပြီးတော့သူကမကောင်းမှုအမြဲဖြစ်နေတာကိုမြင်သလားဆိုတော့ဘာလို့လဲအဝေးကကြည့်လို့ဒီ scientist တွေဒီသိပ္ပံပညာရှင်တွေကိုခေါ်ပြလိုက်ခြင်းနဲ့မှန်ဘလူးနဲ့ပါဏကတ်ကြည့်သမ်းဟုတ်တယ်မလားမှန်ဘလူးကြီးနဲ့အစာချဲ့ပြီးပါဏကတ်ကြည့်သမ်းဘာတွေမြင်မှာတော့ကျွင်းတွေရောခွက်တွေရောအတွန်းတွေရောကိုကောင်းတယ်ထင်လားဟုတ်လားပြီးလားနော်အဲ့လောက်ဆိုရင်တရားတွေဘာတွေရကုန်တော့ပြီနဲ့တူတယ်အိုးသူတော်ကောင်းတို့ဟောဒီအရှင်မြတ်ယဟန္တာဖြစ်ပါသည်ဘာကမ္မထမ်းနဲ့ဖြစ်တာတန်လျက်ကမ္မထမ်းနဲ့ဖြစ်တာတန်လျက်ကမ္မထမ်းမတွေ့ဘူးလားကိုတွေ့ဘူးတဲ့ကိုမဖြစ်ဘူးအခုနာလိုက်ပါပြီတရားတော်ကိုနာလိုက်ပါပြီတန်လျက်ဆိုတာဟိတန်လျက်မျိုးအကျိုးမဖြစ်အနှစ်မရအတုပဒါရင်ဒီခဏကဒီအချိန်ကစပြီးတော့သွားသမျှလာသမျှမြင်သမျှကြည့်သမျှတွေကိုဘာလို့ပဲထင်လိုက်စမ်းပါတန်လျက်လိုပါပဲကွာတန်လျက်လိုပါပဲကွာဆိုဘယ်မလဲလောဘလာမင်းဘယ်မလဲဒေါသလာမင်းဘယ်မလဲမောဟလာမင်းကျင့်မနေ့ဖြင့်ကဒီလိုတရားမဟောခင်အချိန်ဒီတန်လျက်ကိုကျင့်ဟုတ်လားကျင့်လို့မရဘူးလားဘယ်လိုကျင့်မှာတန်လျက်အဲ့လိုလားတေချာစဉ်းစားတော့ကိုယ်သဘောပေါက်ထားပါဒါလေးပဲအမြဲနှလုံးသွင်းနေစမ်းပါကိုယ်နှလုံးသွင်းနေဆိုတာဒီနှလုံးသားတဲ့ကိုဒီအတိလေးသွင်းထားတော့ခေါ်တယ်မေတ္တာရှိတဲ့သူကလောကကြီးအကုန်လုံးမှာမေတ္တာရှိစရာပြီးမြင်တယ်လို့ဒီအသေးလေးဝင်သွားရင်တလောကလုံးကြည့်နေရင်တန်လျက်တွေလိုပါပဲလို့မြင်သွားပြီမွေးစမ်းမှာအဲ့ဒီစိတ်တကယ်ဒီတန်လျက်ကမ္မထမ်းနဲ့တရားရမယ်ဆိုရင်တသက်လုံးဒီကမ္မထမ်းတာနှလုံးသွင်းသွားလိုက်ရပြီဒါပေမဲ့လို့ဒီကမ္မထမ်းနဲ့ရမယ်လို့ကိုယ်လည်းမပြောနိုင်ဘူးကိုယ်လည်းဖျားမှာမဟုတ်တော့တာမန်ယဟန်တော်လေးတစ်ပါးဆိုတော့ဒီလိုလေးပဲပြောရတာပဲဒါပေမဲ့ဒီနည်းလေးပဲတရားကျင့်လို့မရအောင်လားရတယ်ယဟန်တာဖြစ်တယ်ဖေနုပမံကာယမိမံဝိရိတဝမရိစီဓမ္မအဘိတံဗုဒ္ဓနောမရိစီဓမ္မံတန်လျက်သဘောကိုအဘိတံတံဗုဒ္ဓတော်ဇာနံတော်သိနေတဲ့ပုဂ္ဂိုလ်သည်ဘယ်ဟာကိုလောဘဖြစ်အောင်မလဲဘယ်ဟာကိုဒေါသဖြစ်အောင်မလဲဘယ်ဟာကိုမောဟဖြစ်အောင်မလဲဆိုတာအဖြစ်အရှင်းနေလောဘနေမလားနဲ့သွားဒေါသနေမလားနဲ့သွားမောဟနေမလားနဲ့သွားလောဘဒေါသမောဟတွေနင်တို့မဖြစ်နဲ့ကွာလို့အတင်းဖိစီရလေ
မလို့တော့ဘူးဒါလေးနှလုံးသွင်းနေဆိုတာဒီနှလုံးသားဒီနှလုံးစိတ်ထဲကိုဒီအတိလေးသွင်းထားတာကိုနှလုံးသွင်းနေခေါ်တာသွင်းနိုင်မှာမလားဟမ်အော်မနဲ့ oriental ဟောက်သွားမလားစားတဲ့အခါပါလေအော်တန်လျက်ရမလားသဘောပေါက်ပါနားလေပါအရှင်မြတ်ကလေးအဲ့ဒီမှာတင်တန်လျက်ကိုမြင်နေကလည်းပူသည်နေကပူလိုက်တော့လေအရှင်မြတ်လေးအာယုံပြုတ်ပြီးကြည်ညိုမိပါတယ်တပိတ်ပရိခရာလွယ်ရတောင်ကိုကိုင်းပြီးတော့6တော့မှဖက်နှက်မစည်းရှာနေပူပူလေးအဲ့လိုပဲဖက်နှက်မစည်းပဲနဲ့အရှင်မြတ်ကြွလာပင်ပန်းလိုက်တာပူလိုက်တယ်အစိဒဝရီမြက်ကမ်းဘေးရောက်လာပါပြီတာဝတိမရောက်သေးဘူးအစိဒဝရီမြက်ကမ်းဘေးကိုရောက်လာပါသည်အဲ့ဒီမှာတင်အစိဒဝရီမြက်ကမ်းမြစ်ထဲမှာဆင်းပြီးတော့ရေမိုးသုံးသက်တော်မူသည်ရေချိုးတယ်ရေချိုးပြီးကစားနေပူတဲ့ကိုပြန်မထွက်သေးပဲနဲ့တနေရတစ်ပင်ကောင်းတဲ့အရိပ်ကိုရွှေ့သွားပြီးတော့အဲ့ဒီမှာခဏနားနေခဏအေးစေးနားနေတဲ့အချိန်မှာဘာသွားတွေ့တယ်လဲဆိုတော့အစိဒဝရီမြစ်ကရေစီးတန်နေတဲ့အခါမှာရေစည်းတန်တဲ့နေရာလေးတစ်ခုမှာရေတွေကစီးနေကြလေကုန်၏အဲ့ဒီရေတွေအာရပါရဥဒကဝေကေနလို့ခေါ်တာပေါ့ရေအဟုတ်နဲ့စီးတဲ့အခါမှာအနားမှာကြောက်ဆောင်လေးတွေရှိသည်အဲ့ဒီကြောက်ဆောင်လေးတွေကိုတိုက်ပြီးတော့ရေလေးတွေကဗာလေးတွေပလုံစီလေးတွေဖြစ်နေတာဘာဖြစ်ပလုံစီလေးတွေဖြစ်နေသိလားမသိပလုံစီအဲ့လိုပဲသုံးမလို့ဘယ်လိုပြောရေမြုပ်ခေါ်မလားရေဘူးပေါင်းထားရေမြုပ်လားရေဘူးပေါင်းထားတာလားပလုံစီတာလားဘယ်စကလုံးသုံးကိုယ်စိတ်ထဲမှာမြင်လိုက်ဖို့အရေးကြီးတာဟုတ်လားဒီရေကကြောက်ဆောင်တိုက်ဟိုရေကကြောက်ဆောင်တိုက်ရေချင်းတိုက်ပြီးတော့ဟိုလိုင်းချက်ခွက်လေးတွေမဟုတ်ပေမဲ့လို့အဲ့လိုင်းလို့ဘာလို့ရေလေးတွေအဲ့ဒါမြေကမ်းမေးနေမြင်ဘူးပါလေဖေနုပမံကာယမိမံဝိဒိတဝါဣမံကာယဟောဒီခန္ဓာကိုကြည်သည်ဖေနုပမံအဲ့ဒီပလုံစီရေမြုပ်နောက်တစ်ခုပါဖြေဘူးပေါင်းဟုတ်တယ်မလားဖေနုပမံဆိုတာရေမြုပ်လို့ပြောတယ်ဒါပေမဲ့ဒီနေရာမှာရေမြုပ်လို့ပြောရုံနဲ့မဟုတ်ရေဘူးပေါင်းကိုလည်းပြောသည်ရေမြုပ်ကိုလည်းပြောသည်ပလုံစီတာကိုလည်းဘလို့ပဲစကလုံးသုံးအဲ့ဒါဒီမြင်နေပြီဒီရေလေးကစီးလာတယ်ဒီရေလေးကဒါနဲ့တိုက်တယ်ဒီလိုလေးဖြစ်တယ်ဒါလေးတွေကလည်းဟောအကုန်လုံးပျောက်ပြက်ကုန်ပြီအဲ့ဒါကိုမြင်နေတာအာယုံပြုတ်ကြည့်ပေါ့တစ်တပင်ချင်းဝါတပင်အောက်မှာထိုင်ပြီးတော့တရားနှလုံးသွင်းတာမဟုတ်ဘူးနေပူခရီးပန်းရေချိုးပြီးတော့မှဇင်ကြထိုင်နေတာခိုးလို့သွားမမြင်နဲ့နော်အမြင်စိုးရင်တော့လည်းမတတ်နိုင်ဘူးအမလီတစ်ပင်အရိပ်မှာတစ်မလင်းခွေခါကြီးဖြောင်းဖြောင်းထားပြီးတော့ရေကိုရှုနေတယ်လို့သွားမြင်လည်းမတတ်နိုင်ဘူးအဲ့လိုနှလုံးသွင်းရင်လည်းသွင်းကြပေါ့မတတ်နိုင်ဘူးတကယ်တမ်းကျတော့ပင်မန်းလုံးလို့ရေချိုးသည်ကိလန်တော်လို့ပါပြီးသားကာယံကိလန်တော်ခန္ဓာကိုယ်ပင်မန်းလုံးလို့အစိဒဝရီမြစ်ထဲမှာရေဆင်းချိုးသည်ချိုးပြီးတော့အေးသွားတဲ့အခါမှာနေပူတဲ့ဆက်ထွက်ရင်ကျမ်းမာရေးထိခိုက်မှာစိုးလို့အရိပ်ထဲမှာခဏလေးပါလိုက်တာနားနေတဲ့အခါမှာရေပူပေါင်းလေးတွေတွေ့တာရေပလုံစီလေးတွေတွေ့တာရေမြုပ်တွေကိုတွေ့တာအဲ့ဒါလို့တွေ့တဲ့အခါမှာအယံအတ္တဘာဝပိအယံအတ္တဘာဝပိဥပ္ပိစိတ်တဝဘိဇနထေနဧဝရူပောဝခုနနဲ့မတူတော့ဘူးနော်အယံအတ္တဘာဝပိဟောဒီခန္ဓာကိုယ်ကြီးကလည်းပဲဥပ္ပိစိတ်တဝဖြစ်၍ဘိဇနထေနပြိုပြက်ကွဲသွားပြီဧဝရူပောဝဒီရေမြုပ်လိုပဲတဲ့စောစောကတန်လျက်တုံးကဥပ္ပါဒဝယထေနလို့သုံးတယ်ဒီနေရာမှာဥပ္ပါဒဝယကိုလူတွေသုံးနေတဲ့ဖြစ်ပျက်ကြီးဖြစ်သွားမှာဆိုလို့အထက်ကရာဆရာကြီးကနောက်တစ်မျိုးထပ်ဖွင့်နေဥပ္ပိစိတ်တဝဘိဇနထေနတဲ့ဖြစ်လာတဲ့သဘောရှိတယ်ပြီးကြပါလေဖယိုဖယဲဖြစ်ချင်တယ်လို့ဖြစ်သွားကြတာတဲ့လူတွေထင်တာနဲ့တူသေးလားမတူတော့ဖြစ်ပျက်ဆိုတာကိုလေဒါကပုံရိပ်မြင်နေသည်ရေမြုပ်ပဲပြောပလုံစီပဲပြောရေဘူးပေါင်းပဲပြောမြင်တာချင်းတော့ဘာဖြစ်လဲတူးနေတဲ့စိတ်ထဲမှာမြင်ရတဲ့ပုံရိပ်ချင်းတော့ဘာဖြစ်နေလဲသဘောမတူဘူးလားတူလားအိုးသူတော်ကောင်းတို့ခန္ဓာကိုယ်လည်းပဲဒီလိုပါပဲလို့မြင်တာခန္ဓာကိုယ်လည်းဒီလိုပဲလို့မြင်သွားတာလူတွေထင်ထားတာကြည့်ခန္ဓာကိုယ်ကရေမြုပ်လားခန္ဓာကိုယ်ကရေမြုပ်လို့လားခန္ဓာကိုယ်က
ရေမြုပ်ပမာရေမြုပ်ပမာရေမြုပ်ပမာကြာရှည်မတည်ပြက်ကုန်သည်သာလျင်ဒီရေမြုပ်ပမာကြာရှည်မတည်ပြက်ကုန်သည်သာလျင်ဟောဒီခန္ဓာကိုယ်ကတက်တန်းရှိသည်တက်တန်းကြရပါဖြစ်မှာလေပြက်မှာပဲသိမှာပဲလူအသက်တက်တန်းနဲ့ခန္ဓာကိုယ်အသက်တက်တန်းနဲ့သိသလိုခန္ဓာကိုယ်ကိုဖွဲ့စည်းထားတဲ့ယုံ nant ဓမ္မတွေရဲ့သူ့တက်တန်းနဲ့သူသိနေတာပဲဟုတ်တယ်မလားဘသူကိုတွေ့တာလေရေမြုပ်ကိုတွေ့တာဘလို့ထိုင်းနေလို့တွေ့တာလေဟမ်တမင်ခွေခါဖြောင်းဖြောင်းထားမျက်စိမိတ်ပြီးဟမ်စားရတော့မပါဘူးကိုယ့်ကိုစိတ်ကူးနဲ့အဲ့လိုထင်ရင်လည်းထင်လိုက်ပေါ့အဲ့လိုမလုပ်ပါနဲ့ဟုတ်လားတက်တောင့်တက်တာလေးနဲ့ခန္ဓာကိုယ်ကိုကြည်တာလားအပြင်ကိုကြည်တာလားအိုးသူတော်ကောင်းတို့ညံလေးနဲ့အာယုံပြုကြည့်လိုက်စမ်းမှဒီတရားမျိုးကိုဟောဒီတရားမျိုးကိုပြောဒီတရားမျိုးကိုနားလေရင်ကိုယ်ခန္ဓာကိုယ်ကိုဟိုပုံရိပ်ကိုပြန်ယူပြီးကြည်သည်အကုန်လုံးရေမြုပ်တွေလို့ဖွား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 တွေလောက်ကုန်ညလေကုန်ဤအကုန်လုံးတန်လျက်တွေလို့လက်လောက်ကုန်ညလေကုန်ဤတကယ်လို့များသိရွက်ကလေးကျွေသွားတာကိုကြည့်ပြီးတော့ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေရှိသည်သိရွက်တွေကိုကျွေသွားတာကြည့်ပြီးပိစိကဗုဒ္ဓဖြစ်တဲ့ပုဂ္ဂိုလ်တွေရှိသည်အဲ့ဒီပုဂ္ဂိုလ်တွေသိရွက်လို့ကြည့်ပြီးတော့ကိုယ်ခန္ဓာကိုယ်ကိုသိရွက်လို့လှုပ်လို့ရမလားမရပါဘူးဒါပေမဲ့ခက်တာကကိုယ်ခန္ဓာကိုယ်ကိုရေမြုပ်လို့လှုပ်နေတာပညာရှိနားလေတဲ့ပုဂ္ဂိုလ်တွေရည်စရာကြီးမလုပ်နဲ့တော့ဟုတ်လားသဘောပေါက်လားအပြင်ကအာယုံကတတ်သဘောပဲယူလို့ရတယ်ပုံတရံကိုယူလို့မရဘူးဒါပေမဲ့တော့ခက်နေပါသည်တကူလုံးမမြင်မှတရားဆိုတာအဲ့လိုဆိုရင်သိရွက်ကြွေတာလေးတွေ့ပြီးတော့ပိစိကဗုဒ္ဓယဟန္တာဖြစ်တယ်ဆိုရင်ကိုယ်ခန္ဓာကိုယ်ကြီးလည်းဘယ်လိုမြင်ရမှာသိရွက်တွေအများကြီးအုံလိုက်ကြီးဖရိုနဲ့ကြာနေတယ်လို့ဖြစ်ကုန်မှာပေါ့တခါတလေကြာတော့လည်းပဲလက်ကောက်လေးနှစ်ကွင်းတစ်ဖက်တည်းဝတ်တော့ခလွင်ခွဲထားတော့အတန်မမြင်တာကိုကြည့်ပြီးတော့တရားရသွားတာတွေယဟန္တာဖြစ်တာတွေပိစိကဗုဒ္ဓဖြစ်တာတွေတပုံကြီးအဲ့လိုဆိုကိုယ်ခန္ဓာကိုယ်ကြီးကိုလက်ကောက်နှစ်ကွင်းခလင်လှုပ်အောင်မလားကြောက်စရာကောင်းတဲ့နော်စာနဲ့ပေနဲ့သေချာနားလေစီချင်တာတရားကိုသေချာနားလေစီချင်တာပါစာနဲ့ပေနဲ့လေဒီတိုင်းလက်တွေ့လေဒီအတိုင်းပဲတို့များလေငယ်ကလေးကတော့ပါပြီကိုเจ้าကိုမပြောချင်တော့အဲ့ဒါလိုမျိုးယူခဲ့ဘူးတွေတကိုယ်လုံးရေမြုပ်ဆိုင်ကြီးလို့အဲ့ဒါလို့ယူခဲ့ဘူးတဲ့ဓမျိုးတကိုယ်လုံးတန်လျက်ကြီးလို့ဘာမှကိုယ်စိတ်ကမပြောင်းနေဘူးဟုတ်လားဟိုကဥပမာပြောတာကိုကတကယ်လောက်ကြည့်နေတာကိုယ်စိတ်နဲ့ကိုယ်ဖန်ဆင်းကိုယ်ပကြီးကိုယ်ဆွဲကိုယ်ဟာကိုယ်ကြည်နပ်ခဲ့တာတွေနှစ်ပေါင်းကြာခဲ့ပြီတရွတ်ကြွေတယ်လို့လှုပ်လို့ကြတော့မရတော့ဘူးလေလက်ကောက်နှစ်ကွင်းတိုက်တယ်လို့လှုပ်လို့ကြတော့လေလှုပ်ချင်တယ်လှုပ်ပေါ့တရွတ်တွေဖောကြွေတယ်လို့လှုပ်ပေါ့တကယ်တမ်းကျတော့အဓိပ္ပာယ်ကိုနားလည်ဖို့အရေးကြီးတာဟောဒီအရှင်မြတ်သစ်တပင်ကြီးမှာအောက်မှာအရိပ်ကလေးမှာအေးနေပြီးတော့မြစ်ပြင်ကိုကြည်တာရဲ့လို့မဟုတ်ဘူးဘာဖြစ်လဲတွေ့သွားတော့ရေစည်းတန်ရံကနေရေမြုပ်တွေပလုံစီတွေအကုန်လုံးဖြစ်နေတာတွေကိုတွေ့ပြီးတော့ငါခန္ဓာကိုယ်လဲဒလိုပါပဲလို့သဘောပေါက်တာအဲ့ဒီအချိန်မှတင်ဘုရားရှင်ကိုတော်မြတ်ကြီးကတရားတော်ကိုဟောပေးသည်ဂုံဘူပမံကာယမိဝံဖိန္ဒုပမံကာယမိမံဝိဒိတဝါမရိစီဓမ္မအဘိတံဗုဒ္ဓနောစစ်တဝံမာရတပပုပ္ပကာနိအတ္တတနံမေစုရာဇတဂစ္စေဟောဒီအရှင်မြတ်ရဲ့စိတ်မှဖြစ်နေတာကိုတဝဋ္ဌိပြီးမှသတင်းသုံးနေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကဉာဏ်တော်ကြီးနဲ့သိလို့ရှေ့နားမှာကြွလာတကောအိဋ္ဌိပတ်ဒီအမျိုးကောင်းသားရဲ့တန်တန်မှာစိတ်ထဲမှာဒီနာရောက်ပြီးကြွလာသလိုထင်အောင်ကိုဘာဖြစ်လဲတကုန်းနဲ့ဟောပေးနေတာမျက်လုံးဖွင့်ထားလားမိတ်ထားလားအရှင်မြတ်ဖွင့်ထားလားမိတ်ထားလားဟိုမှာပဂတိမျက်စိကမြင်နေတဲ့ခန္ဓာကိုယ်ကိုဒီလိုပဲကဉာဏ်မျက်စိကမြင်နေတဲ့ဟိုမှာတွေ့တယ်ဒီမှာမြင်နေတဲ့အဲ့ဒါကိုဘုရားရှင်ကိုယ်တော်မြတ်ကြီးကသိတော်မူလို့ဒီကတာလာဟောတာဟုတ်တယ်ဟောဒီခန္ဓာကိုယ်ဆိုတာကအဲ့ဒီတန်လျက်တွေလို့အဲ့ဒီရေမြုပ်တွေလို့အဲ့ဒီပလုံစီတွေလို့ဆိုတော့ကျင့်တတ်တော်လေစိတ်ထဲမှာသူထင်လိုက်တဲ့အတိုင်းသူတွေးလိုက်တဲ့အတိုင်းအဲ့ဒီအတိလေးဟာတရားပါပဲလို့ပြောတဲ့သဘောပဲဘုရားရှင်ကိုယ်တော်မြတ်ကြီးထာမကထောက်ခံချက်ရလိုက်ပြီလေအဲ့ဒါလို့ထောက်ခံချက်ရလိုက်တော့စိတ်ထဲမှာပီတိတွေဖြစ်သွားပြီဝန်းတန်သွားပြီကျင့်တတ်သွားပြီ
မြင်သွားတာအဲ့လိုကြည်ကြည်နက်နက်လေးဖြစ်သွားတဲ့အချိန်မှာဘုရားရှင်ကိုရမြတ်ကြီးဂါထာထဲမှာဆက်ဟောတာဖေနုပမံကာယမိမံဝိဒိတဝါမရိစီဓမ္မအဘိတံဗုဒ္ဓနောစစ်တဝါမာရတပပုပ္ပကာနိမာရတမာနမိဤပပုပ္ပကာနိများလာစွာသောပန်းတို့နှင့်တူကုန်သောပန်းချံကြီးကိုစစ်တဝါအရဟတမေတန်လျက်နဲ့အကုန်လုံးကိုဖျက်ပစ်လိုက်စမ်းပါစစ်တဝါဖျက်ပစ်လိုက်တဲ့အတွက်ကြောင့်မစ္စုရာဇတသေမင်းရဲ့အတ္တတနာမမြင်ခြင်းကိုကိစ္စရာရောက်ပြီယဟန္တာဖြစ်ဖို့ရအတွက်မာနစိုက်ထားတဲ့ပန်းတွေကိုဘာလို့ပြရမှာဖြတ်ပစ်တယ်ပန်းမလားဦးလည်းလာတာဒါကသူများပြင်ထားတာကြည့်လို့လာတာကိုတကယ်လို့ကိုယ်တိုင်ပြင်နေဆိုရင်စပြင်မြင်ကြီးဒီလိုဖြစ်မလားဟိုဟာထိုးလိုက်ဒီဟာထိုးလိုက်ဟိုလိုလေးလဲလှုပ်လိုက်ဒီဟိုလေးမကောင်းလိုက်ဆွဲဖြုတ်လိုက်ကောင်းလိုက်အောင်မကောင်းတာကောင်းတာမကောင်းတာကောင်းတာပန်းပြင်ရင်လည်းလောဘဘယ်လောက်ဖြစ်နေလဲဒေါသဘယ်လောက်ဖြစ်နေလဲသဘောပေါက်လားမသိစစ်တဝါမာရတပပုပ္ပကာနိဘုရားရှင်ကိုရမြတ်ကြီးနောက်ကနည်းနည်းလေးပဲထပ်ခေါ်လိုက်တာနည်းနည်းလေးပဲထပ်ခေါ်လိုက်တဲ့ဆိုသူထင်ထားတဲ့သူမြင်ထားတဲ့သူအတိတရားလေးပေါ်နေတာမှန်တယ်ကွာတဲ့ခန္ဓာကိုယ်ဟာတန်လျက်လိုပဲအကျိုးမရှိအနစ်မရအတုမြတာပဲရေမြုပ်လိုပဲကာလကြာရှိမတိပါဘူးတဲ့ပြက်တာပါပဲတဲ့အဲ့ဒီအတိလေးကိုပြောပြီးတော့မှဘုရားရှင်ကိုရမြတ်ကြီးကနောက်ကဆက်ခေါ်တာစစ်တော်ဝါမာရတပပုပ္ပကာနိမာရတမာနဤပပုပ္ပကာနိပထူးထူးပြပြအများကြီးပုပ္ဖာနိပုပ္ဖဆိုတာပန်းပုပ္ပကာနိဆိုတာပန်းနဲ့တူအောင်လုပ်ထားတာပန်းတော်ကြီးထဲမှာဒီလိုတွေတိုးတွေကိုခေါ်သွားလိုက်ခြင်းနဲ့တစ်ခွပန်းကြတော့ဟိုးတစ်ပင်တွေထိတ်မှာအများကြီးပဲတစ်ခွပန်းဟိုကသားတို့ထီးကြိုက်လို့အင်းတော်တို့အဲ့ဒီဘက်မှာကြတော့တိုးကြီးတွေအခုတော့မပြောတတ်ဘူးတို့များငယ်တုန်းကတိုးတဲ့ဝင်သွားလေနေတိုးပန်းတွေကအများကြီးပဲလှမလှတာပြောမနေနဲ့တော့အမလီတချို့ပန်းလေးတွေများအမလီလှနေတာဘလောက်ထိလှတယ်လဲဆိုရင်ဟိုပန်းတွေ့လို့ပန်းချစ်တဲ့သူများပန်းကိုမနှမ်းမဲမနေနိုင်တယ်လို့ပန်းတွေ့တာနဲ့နမ်းလိုက်ချင်တာအဲ့လောက်ထိကိုလှတာနမ်းလိုက်တာနဲ့တပြိုင်တည်းသေရောဟမ်မလှဘူးလားလှပန်းကိုမနှမ်းညင်လားနမ်းညင်လားနမ်းလိုက်တာနဲ့တပြိုင်တည်းသေရောလိုက်မလားအိတ်တော်တယ်ဟမ်ပန်းတလောက်ကြိုက်တဲ့ဟာဒီတချို့ကြတော့နမ်းเสียမလို့ဟဲအရွက်ကလေးတွေကဒီလိုမဟုတ်ဘူးဟိုဘလို့ခေါ်မလဲဂရီးပါအထက်လေးတွေလိုပဲဒီရွက်ဖက်ပေါ်မှာကိုပဲလေအမြင်လေးတွေနဲ့လက်တအားကြည့်ကောင်းတာတအားကြည့်ကောင်းတာရှိတယ်နော်ဟိုဝတ်မဟုတ်သေးဘူးလေရွက်ဖက်ကလေးတွေမှာကိုပဲရိုးအရွက်မဟုတ်ဘူးလေအပေါ်မှာအမွေးမင်လေးတွေပေါက်နေတာလေဟာကြည့်ရတာကိုင်းကျင်စရာစိုးဤနေတာပဲပန်းလေးတွေမျက်စိတွေတော့ပြန်မြင်လာတဲ့ဟိုခရမ်းရောင်လေးတွေလို့အပြာနဲ့ရောင်လေးတွေလို့ထိလိုက်ရင်ကိုသေရောစစ်တဝါမာရတပပုပ္ပကာနိမာရတမာနိဤမာနဤပပုပ္ပကာနိအထုထုအပြပြများလာကုန်သောပန်းနဲ့တူအောင်ဖန်ဆင်းထားတဲ့ပန်းတွေကိုစစ်တော်ဝါဖြတ်လိုက်စမ်းပါအိုးသူတော်ကောင်းတို့ပန်းတော်ကြီးတွေကိုရောက်နေပါပြီဘာပဲမှမရှိနဲ့ပန်းတော်ကြီးဟိုနာထိလဲသေမှဟိုနာနမ်းလဲသေမှဆိုတဲ့ပန်းတော်ကြီးတွေကိုရောက်နေတဲ့ပုဂ္ဂိုလ်သည်ပန်းကိုအရသာခံနေမလားအဲ့ဒီပန်းတွေကိုအကုန်ဖြည့်ဆည်းပြီးထွက်ပြေးမလားဟုတ်ကဲ့လားဒီလူတွေမရတော့ပါဘူးပန်းသဘောကြရင်မရတော့ပါဘူးပန်းသဘောကြရင်မရတော့ဘူးနမ်းကျင်စရာကောင်းရင်နမ်းလိုက်မှာပဲသေရောတိုးကျင်စရာကောင်းရင်တိုးလိုက်မှာပဲသေရောကြည့်ကျင်စရာကောင်းရင်ကြည့်လိုက်မှာပဲကန်းရောအဲ့ဒီပန်းကင်းမျိုးရောက်ဘူးလားဟမ်မရောက်ဘူးအိုးသူတော်ကောင်းတို့မရောက်ဘူးမထင်နဲ့အခုရောက်နေတာဟာအဲ့ဒီပန်းကင်းသာသမီညီကိုမောင်နှမဆွေမျိုးသားချင်းတိုက်တာအဆောက်အဦ32ပုံဆိုတာအဲ့ဒီပန်းကင်းဟုတ်လားဘ누구စိုက်ထားတာဟာမာနတ်ပါဘယ်ကကိုယ်ဆိုင်ကြီးကျယ်တယ်သူတို့များစိုက်နေမှာကြတယ်ဟုတ်ပါတယ်သူတို့ကမာနတ်တွေပဲ
Mana saitade banginega, Balu look on Yoma lady, Payaya Handadi that look on Yondi. Hola. Hoali Miendi, Hoali Jadi, Hoali Nandi, Hoali Sadi, Hoali Tidi, Hoali go, Tweedy, Eddie, a city, body, Hodi, Bano Girego, Jagay Bamatemani. Lying there, Andre, Moyne, Andre, Nunya in there, O Durogondo, Hodi Loga Gidema, Moisia, Chizia, Nanzia, Tizia, Akono Havale, Andre, Padu Panzentade, Bandi. Take a sight had a hope, the manner Panzent had a Toamagine, Yalong can lay me. Hola. Toa Namatown, Nagan lay me. Toa Mashu line, Nakong can lay me. Toa Masala line, Bazak can lay me. Toa Matila line, Kokanaji can lay me. Toa Bido, Masenza line, Seiji can lay me. The Vopola Blue Ho of Limti. The game neighbor Yochilla. The gay Yana Pichinla. The gay pitching it to be Lagazama and Anadamu Ayabaya Koyevade. Sadema she be that they are atomidi. Hold on. O Durogondo Tuamachine can be Twilliane Mammy Loba Gardwabi. Twilliane Mammy Doda Gardwabi. Twilliane Mammy Moha Gardwabi. O Durogondo Lova Doda Moha Galugo Gane Lokoda. O Durogondo Jaliane Madivale Bafidwabi, Gandwabi na Palu Gana le Nane Patabi Loba Gandwabi, Doda Gandwabi, Moha Gandwabi.